Ladies and gentlemen, guys and girls, my name is Wife Guru again from Certitude Culture. This is our PHP Intermediate Tengenzai Complete Type Casting. So, we are going to talk about the type testing, scale type, return type, array type, object type, and all of them. We are going to talk about the program. So, we are going to talk about the line. We are going to talk about the line. We are going to talk about the class. Driver class လို့ name ပေးလိုက်မယ် driver တယောက်မှာဘာတွေရှိတယ်လဲ seat နဲ့ချက်တွေအားလုံးကိုကျွန်တော်တို့ကဒီမှာလာပြီးတော့တော်ကြီးညာသွားလိုက်မယ် public dot size name driver မှာကျွန်တော် name ရှိရတာမှန်တယ် public name ပေါ့နော်ပြီးရင် driver မှာကျွန်တော်ဘာရှိတယ်လဲ၎င်း driver ရဲ့ age ရှိတယ်ပေါ့နော်ပြီးရင်၎င်း driver မှာကျွန်တော် family ရှိတယ်လဲ family or wife family ပြီးရင်၎င်းပေါင်း driver မှာကျွန်တော်တို့ကဈေးနှုန်းပေါ့ဗျာနော် HOUR ROI hourly rate ရှိတယ်နော်အော်ဒီတော့တနားရီဘယ်လောက်လဲပေါ့သူရဲ့ဈေးနှုန်းပေါ့နော်၎င်း driver ကိုမောင်းမှုတော့တနားရီဘယ်လောက်ပေးရလဲဆိုတော့ hourly rate ရှိတယ်နည်းပြီးရင်ကျွန်တော်ကသူ့ရဲ့marshall stick လို့ပေါ်လာ MERTIE ရဲ့ marshall stdus နည်းလက်ထပ်ပြီးလားမထပ်ပြီးလားပေါ့အစားပြည့် marshall stick တက်အဲကျွန်တော်စလုံးပေါ်မှာမှားလိုက်မယ်ဒါရှိမယ်ပေါ့အဲ့တော့ဒါ driver တယောက် driver တယောက်ကိုဖန်တီးပြီးဆိုဒီတန်ဖိုးရေလို့ပဲအဲ့ဒါမှာကျွန်တော်နည်းနည်းအရှိပုံစံနဲ့ဖန်တီးလိုက်မယ်အရှိပုံစံဘယ်လိုဖန်တီးမလဲဆိုတော့ကျွန်တော် setter getter တွေဖန်တီးလိုက်မယ် public function ကိုပေါ့ကိုရေးလိုက်မယ်နောက်တစ်ခုနောက် class တစ်ခုကြာရင်တော့ကျွန်တော်တို့ auto generate လုပ်မယ်နော်အဲ့ public function ဆိုပြီးတော့ကျွန်တော်က set name ကိုကျွန်တော် setting ချမယ် name ကို setting ချခြင်းdollar text name ကိုမှာကျွန်တော်က dot sign name လို့ပေးလိုက်မယ်ဟုတ်ပြီလားဒီလုပ်ငန်းတွေကိုကျွန်တော်ရှေ့မှာရှင်းပြခဲ့ပြီဘာကြောင့်အပေါ်ကကျွန်တော် name ကိုဒီ name လို့ဒီလိုလာတက်မှာလဲဘာကြောင့်လဲဆိုတော့ global ဖြစ်အောင်လို့နောက်မို့ဆိုရင်ဒီ function တစ်ခုအတွင်းထဲမှာရှိရဲ့ variable က local variable ဖြစ်လို့ char function ကခေါ်တော့လို့မရအောင်ဟုတ်ပြီလားအဲ့တော့ name ကို setting လုပ်ပြီးတော့ name ကို getting ကျွန်တော်လုပ်မယ်data share ဖို့အတွက်เนาะ public function get name set name တော့အဲ့ name ကျွန်တော် get name ဆိုရင် id or return text ဆဲမှာ name ဆိုပြီး return ပြန်ပေးလိုက်မယ်ဟုတ်ပြီเนาะအဲ့တော့ set name ရပြီ get name ရပြီနောက်တစ် variable တခု age အတွက်ကျွန်တော်တည်ဆောက်အောင် setter getter public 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 function set age set age မှာတော့ကျွန်တော်တို့ age ပေးရမယ်ဒီ age ကိုကျွန်တော်က data type casting လုပ်တော့မယ် integer data type age ပေးရမယ်ဒီမှာလဲကျွန်တော်က string data type name ပေးရမယ်ကျွန်တော်တို့ရှေ့မှာလေ့လာခဲ့တာတွေလက်တွေ့တုံးချရတယ်เนาะအဲ့တော့ string data type name ပေးရမယ်ဆိုတော့ public လုံးပေါ်မှာရယ်ဟုတ်ပြီနော် string data type age ပေးရမယ်အဲ့ဆိုရင်ရလာတဲ့ age ကိုမှကျွန်တော်ဟိုပေါ်ကျွန်တော်တို့ရဲ့ global age ဖြစ် assign လုပ်ပေးလိုက် okay အဲ့လိုပဲကျွန်တော် return ပြန်ပေးရင်ဒီကကျွန်တော်က get name ကို return ပေးရင်ပါပြန်ပေးမှာအောင်ကျွန်တော် string data type return ပေးမှာဖြစ်တဲ့အကြောင်း string လို့လာကြီးညာထားเนาะရှေ့မှာတင်ခဲ့ပြီးပြီเนาะအဲ့လိုပဲကျွန်တော် self name ပြီးွားရင် self name ပြီးွားရင် get name လို့လည်း share ဖို့အတွက် func tr1 function get name set age ပြီးွားရင် get age လို့လည်း get age ကြရင်ကျွန်တော်ဘာကို return ပေးမအောင် integer data type ကို return ပေးမှာအဲ return ပေးမဲ့တန်ဖိုးဒီမှာလာပြီးလာရင်ရေးပြီးွားရင်ကျွန်တော်က return ဆိုပြီးတော့ itur n itur return date ဆဲမှာ age ကို return ပြန်ပေးလိုက်အဲ့တော့ get age အတွက် setter getter ပြီးွားရင် family အတွက် setter getter family ကတော့ကျွန်တော်မှန်ပါတယ်ပါတယ်ပါမှာဆိုတော့ public functionfami family ဆိုပြီးတော့သူကကြတော့ array type ဖြစ်မယ်သူကကျွန်တော်က dot sign fami fami family လို့ပဲပေးထားမယ်ပြီးမှကျွန်တော်က dot sign text ရဲ့ fami family ကိုဟဲ့က family နဲ့လာပြီးတော့ချင်းဟို assign လုပ်ပေးလိုက်မယ်အဲ setter ဖြန့်တီးပြီးဆို getter ဖြန့်တီးဖို့လိုတယ်အဲ့တော့ကျွန်တော်က get fami family ဆိုပြီးတော့ hey array ဆိုတော့ကျွန်တော် return ပေးမှာ array data type ဖြစ်တဲ့အတွက်ကြောင့် array ကိုလာပြီးချိန်ညာတာပြီးရင်ကျွန်တော် curly bracket အဖွင့်ပိန်နဲ့function မှာ slow bomb ပါတယ်လို့ကျွန်တော်ဒီလို format ချလို့မရနော်အဲ့တော့ return ပေးမှာ party data type လေ array data type ဖြစ်တဲ့ကြောင့် return text declares မှာရှိတဲ့ family ကိုကျွန်တော် return ပေးမယ်ဟိုဘွား family ကိုပေးနေတာနော် setter လုပ်ပြီး getter လုပ်ပြီးအဲ့တော့ hourly rate hourly rate အတွက်လည်းကျွန်တော်တို့က setter getter ဖြန့်တီးဖို့လိုတယ်တကယ်တော့အဲ့ setter getter ရဲ့အလိုရောက် generate လုပ်လို့ရတယ်လို့ post data ကနေ setter တွေအားလုံးတစ်ပြိုင်တည်းရေးချလို့လည်းရတယ်ကျွန်တော်မိတ်ဆွေတို့ဘတ်ပေါင်းလုံးတည်အောင်လို့တစ်ခုစီရေးပြရတာအဲ့တော့ကျွန်တော်က set our hour hourly rate hourly rate ကတော့ကျွန်တော်က float data တိုင်းနဲ့လာခိုင်းမယ်တက္ကမကင်းနေပါမှာမို့လို့ float data တိုင်းပြီးရင်တူကျွန်တော် hourly rate ပြီးမှကျွန်တော် dex ဆဲမှာ hourly rate ကို equal dollar sign ဆိုပြီးတော့ hourly rate နဲ့ assign လုပ်ပေးထားမယ် good အဲနောက်ဆုံးတစ်ခုကျွန်တော် sorry setter ပြီးွားရင် getter တစ်လက်ရောက်ပြီနော် public public pub mrc public function get hour hourly rate ဒီမှာ getter ကြောင့် return ပြန်ပြီးမှ party data type ဖြစ်မလဲ float data type ဖြစ်တဲ့အတွက်ကြောင့်ကျွန်တော် float float လို့ပြီးလိုက်မယ်ပြီးရင်ကျွန်တော်တို့က itur return dx ဆဲမှာ
ဟဲ့ဘက်က get takes a hourly wage ကို return ပြန်ပေးလိုက်ပါဘူးနော်အဲ့တော့ကျွန်တော်နောက်ဆုံးတစ်ခုပဲကျန်တော့တယ်ဒါကတော့ marches data marshall material စလုံးပေါင်းလုံးပေးနေ public function get or set setting ရေလုံးမယ် sa martian sdtus ပြီးရင်ကျွန်တော်ကသူ့ကိုလှမ်းပေးရမယ့် data သူ့ true လား false လားပေးရမှာအဲ့တော့ကျွန်တော်က boolean data type နဲ့ casting လုပ်ထားမယ်boolean data type နဲ့တူကျွန်တော်ကdollar sign marshall material state data အဲ့ဒီပြီးတော့ကျွန်တော်ကတူမှာ dig ဆဲမှာ dollar sign dig ဆဲမှာ marshall state data ကိုတူကျွန်တော်ကဒီ marshall ဘယ်နေပါမှာထားလိုက်ပါတော့နော် marshall state data လို့ assign လုပ်ထားမယ်ပြီးရင်ကျွန်တော်က set up ပြီးွားရင် getter နဲ့ function get abr tin sdtus data ဆိုပြီး return ပေးမဲ့ data type ကကျွန်တော် boolean ဖြစ်ကြောင်းကြီးညာမယ်ပြီးတော့မှကျွန်တော်တို့ကလာပြီးတော့ id or return dig ဆဲမှာ abr tin marshall state data နော်အဲ့ဒါတို့ကြောင့်က driver တယောက်ကိုဖန်တီးတိုင်းမှာ၎င်း driver name ပါ name ပေးရမယ် age ပေးရမယ် family ပေးရမယ် hourly rate ပေးရမယ် marshal startup ပေးရမယ်ပြန်လို့ခြေလဲကျွန်တော်အတိုင်းပြန်ယူလို့ရတယ် okay စပြီကျွန်တော်တို့ကစဖန်တီးတော့မယ် driver တယောက်အောင်နော် driver နှစ်ယောက်လောက်ဖန်တီးလိုက်မယ်အဲ့တော့ကျွန်တော်က driver driver မောင်ပေါ့ခင်နော် team မောင်လို့ driver မောင် equal new driver ဆိုပြီးတော့ driver တယောက်ဖန်တီးလိုက်ပြီးတော့၎င်းဒီမောင်မောင်ရဲ့မှာကျွန်တော်တို့က setting စလုပ်တော့မယ် set name ကတော့မောင်ဟုတ်ပြီနော်၎င်းဟို set name ဆိုကျွန်တော်အားလုံး setting name တွေချခဲ့တယ်ဟုတ်တယ်မလားပြီးရင်ကျွန်တော် set age အသက်ကိုကျွန်တော် setting ချမယ် draw size ဒီမောင်မောင်ရဲ့မှာSCD set age ဆိုပြီးတော့တို့ကြာကျွန်တော်တို့က25လို့ပြီးလိုက်မယ်ပြီးရင်၎င်းဒီမောင်မောင်ရဲ့မှာကျွန်တော်တို့က age ကို setting ချပြီးရင်ဘာရှိသေးလဲကျွန်တော်တို့က family ကို setting ချမယ် family ကကြာ set FAY family ကြာ array နဲ့ထားလိုက်မယ်ကျွန်တော်တို့က FAT ရှိရ father ကိုဥမြလို့ပြီးလိုက်မယ် U M Y A မြာမတ်တာကိုကြာတော့ MOT ရှိရ mother ကိုကြာတော့ donu လို့ပြီးလိုက်မယ် DW.MUNU လို့ပြီးလိုက်မယ်ပြီးရင်သူ့ကိုကျွန်တော် sister တယောက်ရှိတယ်ပေါ့ SIST ရ sister တယောက်ရှိတယ်၎င်း sister သူ့ညီမလေးကကြာတော့နုနုပေါ့ဗျာဥမြလွယ်ပြီးထားလိုက်မယ် good အဲ့တော့ကျွန်တော်က family setting ချပြီးရင် get hourly rate တနာယူတူအလုံးအားကားကိုကျွန်တော်သတ်မှတ်မယ် D မောင်မောင်ရဲ့ get a set hourly rate set hourly rate ဆိုပြီးတော့သူ့ရဲ့လုံတနာယူလောက်ကကျွန်တော်က8.5 dollar ပေါ့ဗျာနော် $8.5 အဲ့လိုတော့မရကြပါဘူးနာမည်ထားလိုက်ပါတော့နော်အဲ့တော့နောက်တစ်ခုနောက်တစ်ခုကတို့ရဲ့ marshal status လာကျွန်တော်စလုံးမမလာမတည်ဘူးနော်အဲ့ဒါလည်းတိတ်ခံပြီးတို့က set marshal status ကိုကျွန်တော်ကသူ့ကိုကြာကျွန်တော်ကလူပြိုလို့ပြောလိုက်မယ်အဲ့ဒါဆိုရင်တို့က false ပေါ့ false ဆိုတော့တို့ကဟိုအိမ်တော်မရှိသေးဘူးပေါ့နော်အဲ့တော့မောင်မောင်အတွက်ကျွန်တော်ကတယောက်တီဆောက်ပြီး driver တယောက်နောက်ထပ်တယောက်တီဆောက်မယ်ကျွန်တော် copy ကူးလိုက်မယ်ဒီတစ်ခါရောက်ကြတော့ကျွန်တော်ကဒီမောင်မောင်ရဲ့နာမည်ကိုကျွန်တော်ကဒီမောင်မောင်လို့မဟုတ်ပဲနဲ့သူကကြတော့အောင်အောင်ဖြစ်တဲ့ကြောင့် A မောင်မောင်လို့ပြောလိုက်မယ်နော်ဒီမှာမော် object တိဆောက်လိုက်မယ် driver ရဲ့နော်အားလုံးကူးချလိုက်တယ်နော်အပေါ်ကနေဒီ object လေးတွေတစ်ချက်လိုက်ပြောင်းအောင်ဟုတ်တယ်မလား a မောင်မောင်ဖြစ်တဲ့ကြောင့်တူကြတော့ a မောင်မောင်မဟုတ်တော့ဘူးဗျာ d r r ပေါ့ဗျာအားလုံးဆိုတော့ d r r stand ပြီးပါအောင်နော်အဲ့တော့ဒီမောင်မောင်ရဲ့ d r r ရဲ့ d ရဲ့ driver တွေကိုကိုးစားပြုတယ်နော် okay ဒီကောင်ကကြတော့မောင်မောင်မဟုတ်တော့အောင်ဆိုတော့ကျွန်တော်က a1g အောင်သူ age ကိုကြတော့ကျွန်တော်ကဘယ်လောက်ပြောလိုက်မလဲဆိုတော့ subject 30လို့နော် father ကကြတော့ UHDWEY3 ပေါ့ကထားရပါတော့ HDWEY3 okay ပြီးတော့မာတာကတော့ဒေါ်လှလို့ HLA လာညမာလေးနာမည်ကတော့ဆွဆူလို့ကျွန်တော်ပြောလိုက်မယ်ဒီမှာကျတော့ကျွန်တော်နုနုကို U အသေးနဲ့ပြောင်းလိုက်မယ်ကဲအဲ့ဒါသူ့ရဲ့ဂျင်မောင်းကကတော့သူကကျတော့ $9.5 ကြာမယ်သူက Prime Marshall Strategy က True အိမ်အောင်ကြာပြီဒါနောက်အဲ့တော့ကျွန်တော် driver နှစ်ယောက်ဖန်တီးလိုက်တယ်ပေါ်က driver class အတွက်ဟုတ်ပြီနော်အခုကျွန်တော်တို့ကအဲ့ရှင်မောင်းနေမောင်းမဲ့ကားတွေဖန်တီးမယ်ဟုတ်ပြီနော်ကားတွေဖန်တီးမယ်ဆိုတော့ glass car ကားကားတော့ကျွန်တော်ကားတစ်ခုတီဆောင်းတိုင်းမှာ၎င်းကားရဲ့လိုအပ်တဲ့ data အချက်လက်တွေရှိသေးတယ်အဲ့ဒါတွေကိုကျွန်တော်ကလာပြီးတော့ variable ဖြစ်ဖြစ်ကြီးညာထားမယ်၎င်းကားရဲ့ brand brand ကြီးညာရမယ်ပြီးရင်၎င်းကားရဲ့ modem model ကြီးညာပေးရမယ်ပြီးရင်၎င်းကားကိုရဲ့ဈေးနှုန်းကြီးညာပေးရမယ် price နော်ဟုတ်နော်ပြီးရင်၎င်းကားနဲ့တူတွဲပါတဲ့ SPRE expire
SPA or E aspect has spare the APBC လို့ပဲကျွန်တော်ထားလိုက်ပြန်เนาะအလွယ်ရော spare ဒါပါမယ်ပြီးရင်၎င်းကငှားထားတာလားမငှားထားတာဘူးလားဆိုရယ် AVI LAPN available ပါပါပါမယ်ဟုတ်ပြီလားအဲ့ဒီကိုဒီမှာကျတော့ကျွန်တော်က power style မလုပ်ခဲ့တဲ့ဒီမှာ setter တွေအားလုံးကို constructor ထဲမှာလာပြီး setter လုပ်ပြင်မယ်အဲ့တော့၎င်းကရဲ့ကျွန်တော်တို့က constructor မှာကားတစ်ခုဒီဆောင်တိုင်းမှာတန်ဖိုးတွေအားလုံးပေးရမယ်လို့ဘာတန်ဖိုးတွေလဲဆိုတော့ကျွန်တော်က brand ကကြတော့ string data type dollar sign brand ပေးရမယ် brand brand ပြီးရင် model အတွက်ကြတော့ integer data type model mod model ပေးရမယ်ပြီးရင် zero price ကကြတော့တက္ကမကိန်းပါမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်က f oet float data type price ပေးရမယ်လို့ပြောမယ်spare part တွေကြတော့ကျွန်တော်က array data type နဲ့ dollar sign spare spare လို့ပြောမယ်ပြန် available ကကျတော့ boolean data type ဖြစ်မယ်အဲ့တော့ကျွန်တော်က boolean data type dollar sign avar la ple available လို့ပြောထားပါနော်ဒါအဲ့မှာမှကျွန်တော် set up လုပ်လို့ရပြီ dollar sign dx ရဲ့ brand brand က dollar sign brand လို့နော် dollar sign dx မှာကျွန်တော်တို့ရဲ့model modm model ကကျတော့ dollar sign model လို့တစ်ချက်ပြောထားပြန် dx မှာ model ပြီးရင်ကျွန်တော် price ကကျတော့လေ price လို့တစ်ချက်ပြောထားပြန် dollar sign dx မှာarray array ကတော့ spi spare array ကတော့ dollar sign spare လို့ပြောထား dollar sign dx မှာ available ကတော့လေအပေါ်ကကျွန်တော်တို့လက်ပေးလိုက်တဲ့ passing လုပ်လိုက်တဲ့ available ကိုလက်ညွှန်ထားလိုက်ဒါဆိုရင်ကျွန်တော် poster မှာ setter အားလုံးလုပ်ပြီး setter အားလုံးပြီဆိုကျွန်တော် getter အားလုံးဖန်တီးမယ်အဲ့တော့ right click ထောက်မယ် generate ဆိုပြီးတော့getter အားလုံးကို generate လုပ်မယ် getter အားလုံးเนาะအားလုံးတို့ဆိုတော့ကျွန်တော်အားလုံးကို generate လုပ်လိုက်မယ်ဟုတ်ပြီလားအဲ့ return data type မှာမိတ်ဆွေတစ်ချက်ကြည့်တိုင်းဒီမှာ for available boolean ကို return ပြန်ပေးတယ် spare array ကြတော့ array ကို return ပြန်ပေးတယ် float ကကြတော့ floating point number ကို return ပြန်ပေးတယ် sorry get price က get model ကကြတော့ integer data type ကို return ပေးတယ် string get brand ကကြတော့ string ကို return ပေးတယ်ကျွန်တော်လိုချင်တာနဲ့ quantity ပဲလေနော်အဲ့တော့ကျွန်တော်လက်တွေ့လာပြီး setter လာလုပ်ကြည့်အောင်အဲ့ကောင်ကကားနှစ်စီးရောက်တည်ဆောက်ကြည့်အောင်နော်ဟု70မိနစ်ရှိသွားတယ်ဆိုတော့ကျွန်တော်နောက်တင်ကနာကျွန်မကားနှစ်စီးတည်ဆောက်အောင်ဒီတင်ကနာခဏရက်လိုက်တော့ဗျနော်